ိုင်ပြီး AIDS လူနာတွေအတွက်ရည်စူးပြီးဂီတပညာရှင်တွေကမိသားနဲ့ကိုညီတိဆိုပေးနေတဲ့သချင်း CD တွေတခုကိုအခုအခါစတူဒီယိုမှာအသံသွင်းယူနေကြပြီဖြစ်ပါတယ်ရှင်ကိုသားထွေးကဥဆောင်စီစဉ်တာဖြစ်ပြီးကိုနေဝင်းကိုရဲလွင်မြစီမလိုင်းကိုဆန်လင်းကိုတိုးလင်ဥဒရာလင်းစတဲ့ဂီတပညာရှင်တွေကမေတ္တာနဲ့ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်အမြာจุดเด็ดจวนใจและเด็กขาดเกี่ยวกูจะสนใจมาHIV AIDS ကာကွယ်စောင့်ရှောက်ရေးနဲ့ကုသရေးကေဟာမှာတာဝန်ခံမဖြစ်ဖြစ်သင်းကိုရိုင်းတချင်းငွေအတန်သွင်းယူနေတဲ့စတူဒီယိုကိုလာရောက်ပြီးအားပေးခဲ့ပါတယ်စုစုပေါင်းတေးသချင်း12ပုဒ်ပါဝင်တဲ့အဲ့ဒီတချင်းငွေဟာအားငယ်နေသူတွေကိုနှစ်သိမ့်ပေးနိုင်မှုအတွက်ရည်စူးထားတာဖြစ်ပါတယ်အဲ့ဒီတချင်းစီဒီဂွေတွေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးချုပ်မှာကျင်းပမှာဖြစ်တဲ့ဒီဇင်ဘာ1ရက်နေ့ကမ္ဘာ AIDS နေ့မှာဝင်ငှပေးမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။